hello www.solidicoder.com ကဝိုင်ဖိုင်ကူလာမှာဒီနေ့ကျွန်တော်တို့ Java သင်ကန်းတော်ကိုဆက်မယ်။မနေ့ကကျွန်တော်ကွန်ပျူတာမှာ GDK install လုပ်ရှင်းလုပ်တယ်ပြီးတော့အဲ့ဒီ GDK ကိုကွန်ပျူတာနားလည်အောင်လို့ဘာမှရှိလဲဆိုတော့ကွန်ပျူတာသိအောင်ပွိုင်းအောင်လုပ်ပေးတယ်။ပြီးတော့ common prompt နဲ့ Java C လုပ်လို့လားမလုပ်လားစမ်းကြည့်တယ်အားလုံးအဆင်ပြေတယ်။ဒီနေ့ကျွန်တော် program အသေးလေးတစ်ခုကိုတည်ဆောက်မယ်။အဲ့ဒီ program လေးမှာရေးတဲ့အခါမှာရေးတဲ့ code တွေအားလုံးကျွန်တော်ဘာမှရှင်းပြအောင်မဟုတ်ဘူး။ရေးပြီးွားရင်အဲ့ဒီ pre program လေးကိုဘယ်လိုခေါ်ပြီး run ရလဲဆိုတာကိုသိအောင်မယ်ကျွန်တော်သင်ပြပေးမှာဒီနေ့ရဲ့သင်ခန်းစာက program run တာလေးပဲသင်ပြပေးမှာဖြစ်ပြီးတော့အဲ့ဒီ program ကကိုယ့်တွေကိုလုံးဝသင်ပြပေးဖို့မှမဟုတ်ပါဘူးနောက်ထပ်သင်ခန်းစာနံပါတ်5တောင်မှစပြီးသင်ပြပါပါအရင်ဆုံးကျွန်တော်တို့ computer ရဲ့ hard drive main hard drive ကိုသွားလိုက်ပါကျွန်တော် computer မှာ main hard drive က C okay သွားပြီးတော့ရောက်ပြီဆိုရင်ဒီမှာ new folder အတိတ်တစ်ခုတည်ဆောက်လိုက်ပါအဲကျွန်တော်ရေးမဲ့ program လေးကိုတိမ်းမဲ့ folder ပေါ့နော်program name folder name ကိုကြိုက်တဲ့နာမည်ပေးလိုက်ရတယ်ကျွန်တော်ကတော့ butty1 buddy လို့ပေးလိုက် okay get folder တိစားပြီးတော့သိမ်းလိုက်တော့ပြီးရင် text editor တစ်ခုကိုဖွင့်ပါကြိုက်တဲ့ text editor တောင်းလိုက်ရတယ်ကျွန်တော်ကတော့အလွယ်ကူဆုံးတဲ့ user ဆုံးဖြစ်တဲ့notepad ကိုပဲတောင်းမယ် notepad ကိုတောင်းဖို့အတွက် step pattern ကိုတစ်ချက်နဲ့ all program ကိုတစ်ချက်နဲ့ accessory ကိုတစ်ချက်နဲ့အဲ့ထဲမှာ notepad ကိုတစ်ချက်နဲ့ဖွင့်လိုက် okay java စာရေးမယ်ဆိုတော့ class နဲ့စာပါပေါ့ class တစ်ခုဖတ်ဒီဆောင်မယ် class class နာမည်က robert robert okay class class တစ်ခုတိစောက်ပြီးွားပြီ class ထဲမှာ method ပါမယ် method က p u b l i c public static static void void main open curly bracket nope open round bracket string string args art open square bracket close square bracket okay close round bracket open curly bracket close curly bracket okay ဒီထဲမှာဒါကတော့ကျွန်တော် main တခု main ဆိုတာ method class ဆိုတာ class ကတော့ java class okay ဒီ class ထဲမှာရှိတဲ့ main အဲ့ main ဆိုတာ main ဆိုတာအလုံးလုံးမပြည့်အရာတခုခေါင်းစဉ်တခုပြန်တော့ဥပမာတောင်းသွားမယ်ဆိုရင်တောင်းသွားဖို့အတွက်ဘာလုပ်ရလဲအေးရထားရတယ်မျက်နှာတည့်ရတယ်သွားတိုက်ရတယ်နက်နက်ဆာဆာရတယ်တောင်းသွားရတယ်အချက်၄ချက်ကိုလိုက်နာရတယ်အဲ့ဒီအချက်၄ချက်ကိုကျွန်တော် statement တွေအလုံးလုံးတဲ့ process တွေအားလုံး statement လို့ခေါ်တယ်အရင်ဆုံးအခုကျွန်တော်တို့ system output လုပ်ဖို့အတွက်တစ်ခုရေးမယ် sysstm system.out.print line เนาะ print align ဆိုတော့ကျွန်တော် print ထုတ်ပေးပါ hey hello how are you doing okay ရရရေးလိုက်မယ်ရေးပြီးတော့ပိတ်လိုက်မယ် statement တစ်ခုပြီးတဲ့ semicolon နဲ့ပိတ်မယ် okay ပြီးရင် file cs ကျွန်တော်ရေးခဲ့တဲ့ file က java file ဖြစ်တဲ့အတွက်တတိထားပါတိမ့်တဲ့ခါကျရင် cu သွားမယ်ဆုံးဝတိစောက်ခဲ့တဲ့ buddy ဆိုတဲ့ folder ထဲမှာတိမ့်မယ်တင်တဲ့ခါကျရင်တိုက်တဲ့နာမည်ပေးလိုက်ရတယ် gof.goofy. နာမည်ကတော့ goofy နောက်က extension က java goofy.java cf types ကိုတတိထားပါ cf type မှာ all file ဖြစ်ရမယ်ပြီးရင် save လိုက်အခု save ခဲ့တဲ့ file ကိုကျွန်တော်တော့ run မယ်ဘယ်ဟာနဲ့ run လဲဆိုတော့ command prompt ကိုဖွင့်လိုက်ဖွင့်လိုက်ပြီးရင်အရင်ဆုံး computer ရဲ့ main drive ကိုအရင်သွားလိုက်မယ် cd backward slash okay ရောက်ပြီ dir directory တဲ့ဝင်မယ်အထဲမှာပါရရှိလဲကြည့်မယ်သူ့ library ကိုမြန်ကျွန်တော်တို့အစုံအဝတိစောက်ခဲ့တဲ့ file က berry ဆိုတဲ့ folder ကိုတိစောက်ခဲ့တာနော်အဲ့တော့ berry ဆိုတဲ့ folder ကို select မှတ်မယ် cd buddy berry select မှတ်လိုက်ပြီးမှတ်ပြီးတော့အဲ့ folder မှာပါရပါလဲဆိုတော့ directory ကိုကြည့်မယ်ကြည့်လိုက်တော့ goofy.java ကိုတွေ့ရတယ်အဲ့ဒီ goofy.java ကိုကျွန်တော်တို့ကမနေ့က install လုပ်ခဲ့တဲ့ GDK မှာပါတဲ့ Java compiler နဲ့ compile လုပ်လိုက်မယ်။ compile လုပ်ရခြင်းအကြောင်းအရကျွန်တော်တို့ဆုံးဝရေးတဲ့ file ကို Google ကနားမလည်ဘူး။သူနားလည်တဲ့ byte code တွေဖြစ်အောင်သူနားလည်တဲ့machine code တွေဖြစ်အောင်ကျွန်တော်တို့ပြောင်းပေးမယ်။အဲဒီတော့ compile လုပ်ဖို့အတွက် Java C လို့ရိုက်ထည့်လိုက်ပြီးရင် compile လုပ်မဲ့ file Java C ဆိုတာ Java compile လုပ်လို့ပြောတာ။ပြီးတော့ compile လုပ်မဲ့ file ကိုရိုက် compile လုပ်မဲ့ file အဆုံးက goofy.java ။ Okay goofy.java ခဏဆောင်မယ်။compile လုပ်ပြီးွားပြီ compile လုပ်ပြီးွားကျွန်တော်အဲ့ folder ကိုပြန်ဖွင့်မယ် dir လို့ပြန်နှိပ်ပြန်ရိုက်ပြီးတော့ buddy folder ကိုပြန်ဖွင့်မယ်အဲ့တော့ဖွင့်လိုက်ရင်အဆုံးက goofy.java အခုဒီမှာ robert.class တဲ့ကျွန်တော်တီထွင်ခဲ့တဲ့ class ကတွေ့လာပြီ program ကျွန်တော်တိစောက်တော့ class robert လို့
class name ကို Robert လို့ပေးခဲ့တယ်အခုတိစောက်ပြီးွားအဲ့ဒီ class goofy.java ဆိုတဲ့ file ကို class ပြောင်းပြီးွားရဆိုတဲ့အသေးပဲနဲ့ပြတာအဲ့တော့ robert.class ကိုကျွန်တော်တို့ run ကြည့်မယ် run ဖို့အတွက်တုံးရတဲ့ java command ကတော့ java ပဲ okay ပြီးရင်run my file အဲ့ class ရဲ့နာမည်ကိုရိုက်ထည့်လိုက် class ရဲ့နာမည်ပဲရိုက်ထည့်ရမှာဟုတ်လား run my class ကအခု robert.class မှာနာမည်ပဲရိုက်ထည့်မယ်ဆိုတော့ robert ပဲရိုက်ထည့်မယ်နောက်က .class မပါဘူး okay robert robert class ဆောင်မယ်ဒီလိုလုပ်နေတယ်ဟော hello how are you doing ကျွန်တော်အဆုံးမရေးခဲ့တဲ့ string ကိုပြပြီး system output လုပ်တဲ့ string ကိုအစားကျွန်တော်ပြန်ပြောပြပေးမယ်အရင်ဆုံးကျွန်တော်လုပ်တာကကျွန်တော်လုပ်ခဲ့တဲ့အလုပ်ကကွန်ပျူတာရဲ့ main drive ကိုဖွင့်တယ်ပြီးတော့အဲ့ main drive ထဲမှာရှိတဲ့folder တွေကိုကြည့်file တွေကိုကြည့်ဖို့အတွက် dir directory ကိုရိုက်ပြီးရှာလိုက်တယ်အာ directory ပွင့်လဲပွင့်လာရောကျွန်တော်တို့ရေးခဲ့ဟိုကျွန်တော်တို့ရဲ့ body ဆိုတဲ့ folder ကိုတွေ့ရဲဆုံးမှာ java file တင်ခဲ့တဲ့ body ဆိုတဲ့ folder ကိုတွေ့ရဲအဲ့ဒီ folder ကို select မှတ်တယ် select မှတ်ဖို့အတွက် cd တုံးတယ်ပြီးတော့ folder name ရိုက်ထည့်လိုက်တယ်ပြီးရင် enter ခေါ်ရမယ် enter ခေါ်ဖို့မမေ့နဲ့ဟို command တစ်ခုပြီးတိုင်း enter ခေါ်ရမယ်အာ select လဲမှတ်ပြီးတော့အဲ့ဒီ folder ကိုအဲ့ဒီ folder ကိုဖွင့်တယ် dir ဆိုတဲ့ directory နဲ့ဖွင့်တယ်အာဖွင့်လဲဖွင့်လိုက်ရောအာโอเคကြာလာတယ်သူ folder ထဲမှာရှိတဲ့ goofy.java ကိုပြရတယ်အဲ့ဒီ file ပဲရှိရကျွန်တော်တို့စီမှာโอเค goofy.java file java file ကိုတွေ့တော့ကြတော့အဲ့ဒီ java file ကိုကျွန်တော်တို့ကကျောင်းနားလဲတဲ့ဘာသာနဲ့ရေးထားတဲ့ java file ကိုကွန်ပျူတာနားလဲတဲ့ machine code တွေဖြစ်သွားအောင် bit code တွေဖြစ်သွားအောင်ဆိုပြီးတော့ကျွန်တော်တို့ java c နဲ့ compile လုပ်ပေးလိုက်တယ် compile လုပ်ဖို့အတွက်သုံးတဲ့ command က java c အဲ့ဒီ java java c ပြီးတော့compile လုပ်မဲ့ file ကိုရိုက်ထည့်တယ် compile လုပ်မဲ့ java file က goofy.java အဲ့တော့ java c goofy.java ပြီးတော့ကျွန်တော် enter ခေါ်လိုက်တယ်ခဏခဏဆောင်းလိုက်တယ်ဆောင်းပြီးတော့ဒါ compile လုပ်ပြီးွားရကျွန်တော်တို့အဖြေတော့မထုတ်ဘူးရတယ်ကျွန်တော်ပြန်ဖွင့်ကြည့်မယ် dir ဆိုပြီးတော့ပြန်ဖွင့်ကြည့်လိုက်တယ် dir ဖွင့်ကြည့်တာအဆုံးက body ဆိုတဲ့ file ကို folder ကိုပြန်ဖွင့်ကြည့်လိုက်တာပဲအဲ့ဒီခါမှာအဆုံးကတွေ့ခဲ့လို့ body ဆိုတဲ့ folder မှာ goofy.java တခုတည်းရှိတော့တာမဟုတ်ဘဲနဲ့ goofy.java ရဲ့နောက်တစ်ခုက robert.class ရဲ့ဆိုပြီးတော့ file တစ်ခုဖြစ်လာတယ် robert.class ဆိုတဲ့ file ကကျွန်တော်တို့ java c ဆိုတဲ့ command ကိုသုံးပြီးတော့ goofy.java ဆိုတဲ့ java file ကို compile လုပ်ထားလို့ရလာတဲ့အဖြစ် class file အဲ့ဒီ class file ကိုမှကျွန်တော်တို့ computer ကနားလဲတယ်နားလဲ computer နားလဲတဲ့ file ရလာပြီဆိုတော့ java ကို run မယ် run တဲ့အခါသုံးတဲ့ command က java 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 လို့ရိုက်ထည့်ပြီးတော့ run မဲ့ file ရဲ့ name မျိုးပဲရိုက်ထည့်မယ် run မဲ့ file က robert.class ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နောက်က extension ဖြစ်တဲ့ .class ကိုမထည့်ဘူး robert ကိုပဲထည့်မယ် name ကိုပဲထည့်မယ်အဲ့တော့ java robert အဲ့လိုရိုက်ထည့်ပြီး enter ခေါ်လိုက်တော့ hello how are you doing ဆိုရဲကျွန်တော်တို့ရိုက်ဟို system output လုပ်ချင်တဲ့အဖြစ်ကိုရတယ်ဒါက java file တစ်ခုကို run တဲ့ပုံပါပဲတခြားနားလည်ထားမှာဒီတိုင်း run တော့တာမဟုတ်ပါဘူးကျွန်တော်တို့ java c ဆိုတဲ့ command ကိုပေးပြီးတော့ပထမဆုံး java c ဆိုတဲ့ command ပေးပြီးတော့ compile လုပ်ရပါတယ် compile လုပ်လို့အဖြေရလာတဲ့ robert.class ဆိုတဲ့ file မှာjava ဆိုတဲ့ command သုံးပြီးတော့ run လာပါဒီနေ့ခုတော့ဒီလောက်ပါပဲမနေ့ကညရင်ကျွန်တော်တို့နောက်ထပ်သင်ခန်းစာတစ်ခုတွားမယ်အဲ့ဒီသင်ခန်းစာကြရင်တော့ command prompt ကိုမသုံးတော့ command prompt ကအဆုံးကလို့ main folder တွေကိုဖတ်မှတ်ရတယ်folder ရှိတဲ့နေရာကိုသွားရှာရတယ်အချိန်ကြာတယ်ပေါ့ဗျာ၎င်းနေအချိန်ပုံတယ်အဲ့ဒီတော့ကျွန်တော်နောက်မနေ့ကညရင်ကျွန်တော်တို့ eclipse ဆိုတဲ့ software တစ်ခုကိုသုံးမယ်အဲ့ဒီ software က java အတွက်အထူးပြု java developer တွေအထူးပြုတည်ဆောက်ထားတဲ့ software ဖြစ်တဲ့အတွက်သုံးရလွယ်ကူတယ်ချက်ချင်းကုတ်ရေးပြီးချက်ချင်း enter ခေါက်လိုက်တာနဲ့ run ပေးတယ်အဲ့တော့မနေ့ကညရင်ကျွန်တော်တို့ eclipse ကိုသွားပြီးတော့ download လုပ်မယ်ဒီနေ့ရေးခဲ့တဲ့ code တွေကိုနားမလည်လဲစိတ်မပူပါနဲ့ကျွန်တော်နောက်ထပ်သင်ခန်းစာနှစ်ခုတုံးခုကြရင်နားမလည်ခြင်းလောက်ကျွန်တော်နားမလည်လဲအောင်ရှင်းပြပေးပါပါโอเคဒီနေ့တော့ဒီလောက်ပါပဲနေကောင်းကြပါစေ